က်ကွန်နေနေလောက်တည်းရုပ်ရှင်လောကရောက်တာပေါ့နော်ရုပ်ရှင်လောကနဲ့ခု85နှစ်တည်းကအန်ဒီဟာဟာတာတိုင်းမဲ့လို့တာဘူးဝင်းကနေပြီးဟာတာတိုင်းကိုအန်ဒီသူ့ကိုချပေးခဲ့တယ်ဗမာပြည်မှာတိုင်း14တိုင်းရှိတယ်တိုင်း14တိုင်းမှာအမြဲတမ်းချစ်နေမဲ့သူကဟာတာသမားပဲသူစကားအမြဲကတတလုံးသမင်းစားတော့ဆိုမှတ်နေအခုတည်းအန်ဒီသမင်းစားနေဟာတာသမားအမြဲကြီးကြတာပါလေဒီမလေးလူရှင်တော့လည်းလူရှင်တော့ပဲဒီအခုချက်ချင်းတောက်တောက်ကြပြလေရိုက်ခဲ့တယ်ဂျုံကိုရုံးနဲ့ရိုက်ခဲ့တယ်အခုတော့တက်ကတော့ဂုံးမုံဘလောက်တော်လဲဒီနေ့ဒီသူလှုပ်စားလို့ရတယ်သူကအမီတာမတော်တယ်အခုနောက်ထပ်သူ့ကိုပြီးတယ်လို့တရားမှမရှိဘူးအော်ဒီနေ့ကတော့ထုံးတာနိုင်ပေါ့နေ့စဉ်နေ့တိုင်းလုပ်တဲ့လူရှင်တော်တွေပေါ့နော်လူရှင်တော်တက်ကြည့်ဥစော်ပွဲပေါ့အဲအတီတူကလည်းလူရှင်တော်မတယောက်ဆိုတော့လာပြီးအားပေးရတာပေါ့နောက်ပြီးတော့လည်းဒီကလေးတွေကအတီတူကိုကြောက်တာသုံးနှစ်ရှိပြီလေယောက်ျားတွေအများကြီးကြားထဲမှာကိုမိမတယောက်တည်းအာဇာနည်ပေါ့နော်အဲ့ဒါကိုနှစ်တိုင်းကြောက်တာသုံးနှစ်ရှိသွားပါပြီဒီနေ့ဆိုတော့လေးနှစ်မြောက်မှာပေါ့ဒါပေမဲ့တို့လူရှင်တော်တွေကအသက်65နှစ်ဆိုတို့ကကြောတယ်တီတူကအသက်85နှစ်ဖြစ်သွားပြီတို့လူရှင်တော်တွေတောင်ကြီးတယ်အန်တီတူလည်းကြီးရဆို၄ရောက်လောက်ပဲကျန်တဲ့လူရှင်တော်တွေကကိုယ်တည်းငယ်ဒါပေမဲ့တို့တွေကအိုးတယ်ကိုကလှပပြိုးနေတာလေအဲ့ဒါလေးကွာသွားတာပေါ့နော်ပျော်တာပေါ့ကိုကိုတိုင်ကအခုရုပ်ရှင်တက်တာ1982ခုနှစ်ပေါ့နော်1982ခုနှစ်တည်းအန်တီတူကဒီလောကကိုရောက်တာအန်တီတူသက်က85နှစ်ရှိပြီအနုပညာတန်တာအနည်း90ကျော်ပြီအန်တီတူစပြီးတော့ရုပ်ရှင်လောကကိုစဝင်တဲ့အချိန်မှာအန်တီတူရဲ့ပထမမူလဆရာရုပ်ရှင်မင်းသားအကယ်ဒမီထက်စဥဝင်းဥဝင်းကနေအန်တီတူကိုပြောလဲဆိုနေကပုံစံလေးကတွက်တယ်လက်တယ်မင်းသမီးတကယ်ချင်းမလုပ်နဲ့မင်းသမီးလည်းမလုပ်နဲ့အေးမင်းသမီးလုပ်မယ်ဆိုလို့ရှိရင်ဟာတာလိုင်းကဒီအချိန်မှာပျောက်နေတယ်ပျောက်နေတယ်ဆိုတော့အမေတော်စင်ခင်ကလည်းအသက်ကြီးပြီပထမဦးဆုံးကလေးပေါ့ကွယ်ကလေးကနေပြီးတော့ဟိုပေါ့အန်တီတူကအဲ့တော့15နှစ်16နှစ်ပေါ့အဲ့ဒီမှာအန်တီတူသူရှိရတော့အကိုကအဲ့ဒါလုပ်ဆိုတော့မြောက်ထဲနေချင်းနဲ့ကားကိုပြန်ရိုက်တယ်မြောက်ထဲနေချင်းနဲ့မှာအရင်တော့ကဒေါ်ချွေလုံးနဲ့ဥဝဲကိုဟာတာပညာရှိဥဝဲကိုကြားမှုမှာပေါ့သူရဲ့ဒေါ်ရွှေလုံးရဲ့အန်တီတူကိုအဲ့ဒေါ်ရွှေလုံးနေရာမှာပြန်လုတာအေးမင်းဝင်းကသူ့နေရာမှာလုတာအဲဒေါ်တင်တင်မှုနေရာမှာကဒေါ်ချိုပြုံးပြန်ရိုက်တဲ့အဲ့ဒီကမှာအန်တီတူကဒေါ်ရွှေလုံးနေရာမှာလုရတယ်အဲ့ဒီကနေစပြီးဦးဝင်းဦးကအန်တီတူကိုအမှုဘုံတင်းပေါ့နော်လူရှင်တော်မရဲ့ item ကိုဟိုစိတ်မောင်ချန်ထဲမှာရိုက်တာအန်တီတူကအဲ့ဒီစိတ်မောင်ချန်ထဲမှာရိုက်တော့ဝလုံးလေးတွေရှိတယ်အဲ့ဒါတွေခေါ်ပြီးရိုက်ပြီးတော့မှတင်တာမျက်လုံးကဘယ်လိုသွားမလဲမျက်နှာကဘယ်လိုသွားမလဲဆိုအစစရအသေးစိတ်တင်တာဦးဝင်းကနေပြီးတော့ဟာတာတိုင်းကိုအန်တီတူကိုချပေးခဲ့တယ်ဗမာပြည်မှာတိုင်း14တိုင်းရှိတယ်တိုင်း14တိုင်းမှာအမြဲတမ်းချစ်နေမဲ့လူကဟာတာသမားပဲတဲ့သူစကားအမြဲကတတလုံးသမင်းစားတော့ဆိုမှတ်နေအခုတည်းအန်တီသမင်းစားနေတယ်နော်အန်တီသက်85နှစ်ဆိုအတွက်ကြည်လေနော်အန်တီကအရင်တော့ကက်ဆက်မင်းသမီးတင်လေးနွယ်အဲ့ဒါမိတင်လေးဆိုပြီးတော့မှဆရာဝင်းကပြောင်းတယ်အဲ့မိတင်လေးနာမည်ကအန်တီတို့ကျော်သူတို့နဲ့ရိုက်တဲ့မုံရခက်ကြီးကျော်သူမေဆွေအန်တီတို့ကိုစတင်တယ်ဟိုပထမဆုံးကာလာဖလင်ရောက်တဲ့ချိန်ကာကြီးအဲ့ဒီချိန်မှာအန်တီတို့ကဟာတာမေလို့ရတာပေါ့နော်ဟိုကတံဖေးလေးနဲ့တွဲပြီးတော့အဲ့ဒီကားလည်းခုပြနေပါတယ်အမြင်လားအဲ့ဒီကနေစပြီးတော့အဲ့ဒီကားရဲ့နာမည်ကမတူအဲ့ဒီမတူကအတီခုမတူဖြစ်သွားတာအတီခုနာမည်ပျောက်သွားတယ်အတီကပြိတ္တပေးတဲ့နာမည်အဲ့ဒီတို့နာမည်နဲ့အတီသမင်းစားနေတယ်အဲ့တော့အတီရဲ့အတက်ကိုတွဲကြည့်တော့လေဟုတ်လားဒီအတီကတောက်လျှောက်ကိုအခုတည်းထိအသက်18နှစ်လောက်တည်းရုပ်ရှင်လောကရောက်တာပေါ့နော်ရုပ်ရှင်လောကနဲ့ခု85နှစ်တည်းကအတီကဟာတာတလိုက်မဲ့လို့တာအဲ့တော့သူများတွေကမှဒရာမာပဲကိုကူးတည်တယ်မျိုးစုံကူးတယ်အန်တီဒီနေ့ထီလဲဟာတာလိုင်းလို့လို့ပဲဟိုတနေ့ကပဲရိုက်ပြီးတယ်10မိနစ်စာဟာတာပဲပျော်တယ်လေအသက်ရှည်တယ်ကိုကပြေးတက်ကအချစ်ချင်းကိုခံရတဲ့ဒီလူရှင်တော်ကိုရိုက်လုပ်ငန်းနဲ့ပတ်သက်ပြီးအန်တီဒီနေ့ဒီမစားနေရပါတယ်အဲ့တော့ဘယ်လိုပဲဖြစ်လူရှင်တော်ဒီမိသားစုလေးအခုဒိတ်တော့လို့လုပ်တာခလေးလို့တာအန်တီအားပေးတယ်ဒီနေ့လည်းမအားဘူးမအားတဲ့ကြာလာအားပေးတာအဝေးကြီးပဲလာလိုက်ရတယ်လမ်းပြောင်နေလို့ခရဘကိုလည်းမဟုတ်ရဲ့လေဆော့ဆော့ပြတ်တယ်ခုတည်းကြီးအခုတလုပ်ပြတာတယ်လေအမလေးဟာတာသမားအမြဲကြီးကြတာပါလေဒီမလေးလူရှင်တော်နဲ့လူရှင်တော်ပဲဒီအခုချက်ချင်းတောက်တောက်ကြပြလေရိုက်ခဲ့တယ်ဂျုံကိုရုံးနဲ့ရိုက်ခဲ့တယ်နော်ဂျုံကိုမတေခင်ကသူ့အမေလုပ်ပြီးတော့မှအမလေးမင်းသမီးကအမြဲကြီးမကြောက်ဘူးကအမြဲကြီးတောက်တောက်ကြအေးရတယ်ဒါမှလည်းလာခဲ့ကြောက်ဆိုတော့လေဟာတာမင်းသမီးကခုနောက်ပိုင်းမှာဆိုတော့ရှင်ညစက်တင်တယ်မှာဆိုရှားပါဝါယူတော့ဟောအဲ့ဒါကြောင့်မအန်တီကပြောတယ်လေ MRTB ကရိုက်ကြတယ်အန်တီပြောတယ်နေလို့ချင်မတင်တန်းနေလုပ်တယ်ဟာတာပြောက်နေတယ်အခုဆိုလို့ချင်းအန်တီတူရဲ့အသက်ကြီးပြီတမီးရယ်လူဆိုတာပြောလို့မရဘူးဟုတ်လားအခုဆိုတက်ကတော့ဂုံးမုံဘလောက်တော်လဲဒီနေ့ဒီသူလှုပ်ရှားလို့ရတယ်သူကအမီတာမတော်တယ်အခုနောက်ထပ်သူ့ကိုပြီးတယ်လူတရားမှမရှိဘူးပွင့်ရလဲဟာတာလုပ်မယ်ဆိုလို့လို့ဘာလို့လဲပွင့်မီလို့လို့ဘာလို့လဲဟိုမရောက်ဒီမရောက်ဂုံးမုံလေးတယောက်တည်းပဲရှိတယ်အဲ့တော့သူတို့ကပြောတယ်ငါတို့ကအသက်ကြီးပြီနေမြင်ရပြောက်ဟုတ်လားဂိုးလေးလဲဒီလိုပဲသူ့တက်လဲမသေးတော့ဘူးဒါပေမဲ့အဲ့တော့တမီးတို့အနေနဲ့မွေးမယ်ဆိုရင်ဟာတာလိုင်းကိုရအောင်မွေးပါအခုကလှုပ်လိုက်ရင်အဲမင်းသမီးမင်းသမီးဟာတာလေဟာတာမင်းသမီးပဲလေဟာတာကိုအထင်မသေးနဲ့ဟုတ်တယ်မလားမတန်းရှင်ဆိုလို့ကျဟာတာမင်းသမီးဟာစားမယ်မတန်းရှင်နာမည်ကြီးတယ်ဒေါ်စိန်ခေဆိုအကယ်ဒမီရရတယ်အခုဂုံးမုံလေးအကယ်ဒမီရတယ်ဟုတ်လားအဲတာတကားတွေရှိတော့ဘယ်လိုပဲဖြစ်ဖြစ်နောင်ပေါက်တဲ့ကလေးတွေကိုအန်ဒီကဟာတာလိုင်းကိုလှုပ်စေချင်တယ်
အခုဒါမဲ့ကောင်မလေးတွေကမလုံနိုင်ကြဘူးဟိုရှက်တယ်လို့လို့ကြောက်တယ်လို့လို့ဇက်ကိုမနိုင်တယ်လို့လို့အဲ့လိုဖြစ်နေဟာသာလုတဲ့ခါမှာကိုကပြီးပြီးပြင်လုံးပါလေဟိုအလှနေလို့မရဘူးအဲ့တော့တို့တွေလည်းပြောတယ်တို့လည်းဟုတ်ပါတယ်မင်းရဲ့တဲ့နှစ်လိုင်းပြောင်းနေပြီလို့လို့ညီတို့ငါပြောမယ်ဗက်လိုင်းတစ်ချိန်တော့ဆိုဒေါ်အေးအေးတင်းလောက်ကယ်ဒမီတွေထပ်ဆင်နေရတယ်ဘယ်လောက်တော်လဲဒေါ်အေးအေးတင်းရဲ့လိုင်းကိုလိုက်တယ်ခင်းဆုပ်ပိုင်ခင်းမို့မို့အေးနောက်ပျောက်သွားပြီတို့နှစ်ယောက်တည်ရင်ဘာလုပ်မလဲဒီလိုင်းမရှိတော့ဘူးဟာတာလိုင်းပျောက်နေပြီနောက်တာပေါ်ကုန်မပေါ်ဘူးအန်တီပြောရတယ်အခုဘာလုပ်မလဲတွေ့လာတမီးတို့ကားတွေရိုက်နေဗက်လိုင်းမှလည်းမတက်လာဘူးဗက်လိုင်းမှလည်းကြိုးစားဗက်မင်းသမီးကလည်းအခုဒီနှစ်လိုင်းကလှုပ်နေတာနော်လူမရှိဘူးအဲ့တော့နောက်ပေါက်တဲ့ကလေးတွေနားလေပြီးတော့မှတိတိုင်အဲ့ဒီနှစ်လိုင်းကိုရအောင်မိနိုင်ရင်ချုံထွက်သွားမယ်အကယ်ဒမီဆိုတာလည်းရမယ်အမေပြောတာဟုတ်လားမဟုတ်ဘူးလားကြည့်အခုတယောက်လာနေတယောက်လည်းညီမမင်းသမီးမင်းသမီးမင်းသမီးပြောနေတယောက်ဆောင်ကိုကိုဖြစ်အောင်မကြိုးစားပါဘူးဟုတ်တယ်မလားအဲ့လိုမှအန်တီကနောက်ကလေးတွေကိုပြောချင်တာဘယ်လိုပဲဖြစ်ဟာတာလိုက်တဲ့ drum ဒီခု band line ကိုရအောင်နေရာယူရပါလို့နော်နှစ်လိုင်းကလွတ်နေတယ်ဒီကကြတော့လေရုပ်ရှင်မှာကြတော့ဟာတာကားတွေဟာတာတွေရန်ကဲနေပေးတာကြတော့ဟာတာအမေတယောက်ကိုခက်သားအော်အဲ့ဒါကတော့တမီးရဲ့ဟိုကန်တရားနဲ့ဆိုင်နေတာပေါ့အန်တီလည်းဒီလိုပဲလေဟိုကားတော့ကချင်းလွတ်ကြည့်တူကရမယ်ပြောပြီးသားလေထွက်ပြီးတော့မှထုတ်ကန်ကြီးကမှပြုတ်သွားတာလေဦးကျော်ရင်လည်းထုတ်ကန်ကြီးမှပြုတ်တာပဲဒါကန်နဲ့လည်းဆိုင်တယ်ကိုပြေးတက်ကပေးပြီနော်အကုန်လုံးလည်းပေးပြီဒီအမျိုးသားစာရင်လည်းမှာအကယ်ဒမီဟာဒီနှစ်မတူးစားဖို့အာဝိုင်းမြောကိုတော့မထင်ပါဘူးကိုမိမောင်းနေထိုးတာလေကိုမထင်ကိုမထင်တာမထင်တဲ့အချိန်မှာဖြောက်ခွက်နေစာအုပ်ခွက်ကနေကြမှာအဲကိစ္စတစ်ခုကြောင့်မို့မရဘူးဦးကျော်ဟေးကလည်းကိစ္စတစ်ခုကြောင့်မရဘူးနှစ်ယောက်တော့ပယ်သွားတယ်ရှင်းလုံးကဲဒီခုလည်းပြန်ပြန်ပြနေပါတယ်ဟိုသူကတခေါကြီးလေဦးကျော်ဟေးကအန်တီသူကသူ့လိုက်ပိုးရတာတောသူမှာတောင်သူလည်းဓမ္မအကျိုးပေးဆိုပြီးတော့မရပါဘူးအဲ့ဒါကန်နဲ့ဆိုင်တယ်ဘယ်လောက်ကြိုးစားပေါ့နည်းตัวอ่ะแต่ทางเราคอถั่วอ๋อแม่ถ้าคอล่ะหมูตัวชื่อโอเนเน่ถั่วเลยเอากะนักคันนี้ลีบูมาตัวโตตัวกะไปล่ะดีชื่อถั่วเนี่ยล้วยโหลนิดแต่งาล่ะเลยปุ๊สมมาเหยนี่โหลปုံเป็ดบ้าเป็ดหมูกูแม่เตียอ่ะแล้วบลูပြောมั้ยเลยสึกหมองฉันเนี่ยมาบ่เอ๋ไบหน่าพี่แล้วไอ้หน่าแต่ๆคันโหอะยินน่ะดอเฉยลงเนี่ยอุ๊ยกูดีมาแล้วกูอุตันเผยนี่เนี่ยอันดีดูบ่ไอ้เมี้ยวบ่เมี้ยวตัวโหอะไอ้หน่าแต่อะมณีไบหน่าแล้วปรมกวนน่ะจောက်แล้วจောက်ดอไปไปนาเนี่ยบาดุตาไปนะนี่หลุไปนานะหมูเปียนลุอมลีลุนี่เอาพี่นี่ไปนาไปนะอมลีพี่นอกก็นุเอาพี่นี่แตะๆๆไอ้นาพอปี้แตะพี่แตะจะเปลี่ยนสิเปลี่ยนสิอมลีกูมาป่อซะเลยป่อเอ๊ะแล้วก็ป้องๆด่าละแม่มีนาละแม่มีอะมากูตาพี่เลยอ่ะเอาแฮะไม่ปี้ได้หรอกนักงเปิบไปตัวนี้อ๋อแล้วไอ้มาสิ้นไล่ได้มาปยุกจ๋าละป่อเอ๊ะฉีด้วยแน่นอนกูอาชีพหมูหลุตอเสียละป่ออะอะมัดเนี่ยป่อเช็ดลงนี่มาป่อเอ๊ะหาดาสุดแล้วแม่กาแยกกาชีป่อดีโหลนี่ฉีดเลยปุงาမျိုးสงเลยဒါမင်းလက်ဇက်ကဲပေါ်မူဒီမူတီဗီလောက်ရတာလေဟိုပြက်တတ်ကြတယ်လေပြက်စားလို့ပေါ့နော်အန်တီတူတို့ဘဘဘူလေးတောင်ဇက်တွေမှာကားခဲ့ရတယ်ဥကကျော်တို့ဘာလို့လဲတွဲလာတယ်ဇက်တွေအများကြီးပြက်စားတွေကားခဲ့ရတယ်အခုအဲပြက်စားတွေကားတဲ့အချိုးကျေစုလာမကြည့်ပါဘူးရုပ်ရှင်စီအောင်မကောက်ခုပြက်စားလာမှာကောအမှုဆောင်လူကြီးဖြစ်နေတယ်အချိုးဆိုင်ကအချိုးပေးတာကြီးပြက်စားကိုရောက်သွားတယ်တခါတည်းတမ်းပြီးတော့ဆိုတော့လွယ်မလွယ်ဘူးကွာမလွယ်ဘူးကွာမလွယ်ဘူးဒီပြက်စားကားတယ်ဆိုလားလွယ်တာမှမဟုတ်တယ်ကွာတချို့ကလည်းခုပြက်တာလေးလွယ်တယ်ထင်တယ်ဘဘဘူကလေးတောင်တော့ငါတို့မှမလွယ်ဘူးဘဘဘူလေးတောင်လွယ်တယ်သူကပြက်စားကားခဲ့ပြတ်စားကလည်းပြတ်စားပညာရှိကိုပြတ်စားမဲ့လူရှင်တော်ကမိမ့်မယ်ဘယ်လိုပဲမင်းသားမင်းမီးပြတ်စားတခုမှလှုပ်တာလူရှင်တော်ကလှုပ်ပါလားလေအေးအဲ့တော့လူရှင်တော်ရဲ့အတက်ကအရေးကြီးပါတယ်ဘယ်လိုပဲဖြစ်ဖြစ်တချို့ကတော့မနေ့လွဲပါတယ်လူရှင်တော်မလွဲပါဘူးတို့အငိမ့်ကရင်လည်းမလွဲပါဘူးခလေးတွေဘယ်တော့ပင်မလဲလူတွေကြည်တာဟာဒီကောင်လေးဘာဖြစ်နေညာဖြစ်နေဒီတို့ဝင်းစာလေးနဲ့ပညာရဖို့တို့လည်းပါရမီတို့ပဋ္ဌာန်းဆက်ရှိမှလေဟုတ်တယ်မလားတို့ရဲ့ကာညာဝရိယနဲ့တို့ရဲ့ပဋ္ဌာန်းဆက်လေးပေါ်လာရင်တို့လူရှင်တော်လေးနဲ့နာမည်ကြီးလာတာပဲဟုတ်တယ်မလားအဲ့တော့ဘယ်လိုပဲပြည်ဒီကလေးတွေကခုစူးစားတယ်အခုလူရှင်တော့နော်ဟာသာစီယုံဆိုလို့လိုက်တယ်လေကိုလည်းတိုက်သွားပါတယ်မနစ်ကလည်းသွားတယ်ကလေးတွေကိုအားပေးတယ်ကိုအယိုးကိုစိုင်နိုင်တဲ့ချိန်မှာတကွာအားပေးနေမှာပဲကိုကတော့ရတယ်လို့မဟုတ်ဘူးကိုနိုင်ကခံယူတတ်ရှိတယ်ကိုကအဲ့ဒါလူရှင်တော်မှထီကိုကခံယူထားတယ်အဲ့တော့ကလေးတွေကိုကိုကအားပေးနေမှာပဲအားပေးတယ်မတူကိုဆက်ပြီးအားပေးအောင်နော်85နှစ်ဆိုပေမဲ့အပြိုလေးပဲရှိသေးတယ်နော်ဟုတ်ကဲ့ပါတယ်လာပြူပါပြိုလေးအမှကလေးပဲရှိသေးတယ်ဟုတ်ကဲ့ပါကျေးဇူးပါเจ๊ดูดิมาเลยตะตา